ဒီမော့ဆုံမြို့နယ်အတွင်းလူနေရပ်ကွက်တွေနဲ့အများပြည်သူအသုံးပြုနေတဲ့လမ်းတွေမှာစစ်ကောင်စီတပ်တွေကနေမိုင်းတိုက်မိုင်းတွေကိုနေရာမလက်ထောင်ထားတဲ့အတွက်ကြောင့်မိုင်းရှင်းလင်းမလုပ်ရသေးတဲ့နေရာတွေကိုပြည်သူတွေလုံးဝမသွားကြဖို့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကသတိပေးထားပါတယ်ခွန်ဆုံးသတင်းပေးပို့ထားပါတယ်ရှင်။ကယားပြည်နီပြည်နယ်ဒီမော့ဆုံမြို့နယ်အတွင်းကိုထိုးစစ်ဆင်လာပြီးအထိုင်ချတက်ဆွဲထားတဲ့အနာဒိစစ်ကောင်စီတပ်စစ်ကြောင်းဟာလူနေရပ်ကွက်တွင်းကနေအိမ်တွေအများပြည်သူအသုံးပြုနေတဲ့လမ်းတွေအပြင်ဗလာရင်နဲ့တက်ဆိုင်တဲ့နေရာတွေပါမကြမ်းနေမိုင်းတိုက်မိုင်းတွေကိုနေရာမလက်ထောင်ထားပါတယ်။နိုင်နေပြီးပြည်သူလူထုနဲ့အိမ်ဝင်းတိရိစ္ဆာန်တွေထိခိုက်ဒဏ်ရာရတေဆုံးတာတွေရှိနေတာကြောင့်မိုင်းရှင်းလင်းမလုပ်ရသေးတဲ့နေရာတွေကိုလုံးဝမသွားကြဖို့ပြည်သူ့ကာကွယ်တပ်တွေကတတိပေးထားပါတယ်။ဟိုနေရာတိုင်းမှာချန်တဲ့ဆိုလဲချန်တော့တွေပါတယ်အိမ်တော့တွေပါတယ်အမျိုးလေးလက်ထောင်တွေချန်တော့မှနင်းပြီးတော့လက်ရှိတယ်ကိုကျွန်တော်တို့ရက်ွက်ထင်မှဆိုစီရီယမ်ရှိရမဟုတ်တဲ့နေရာတွေရောသူတို့ရောက်ပြီဆိုတဲ့နေရာတွေသူတို့ကလောက်ထောင်ထားတယ်ဗျဟိုနေရာဒီနေရာမို့လို့ဆိုသူတို့မယွေဘူးပြားကြောင့်ဆိုလဲမယွေဘူးအမျိုးပေါ့ထောင်ထားတာပဲကလုံးကုန်းတာဖက်မှာမင်းအမျိုးသမီးကြီးပြအဲ့မှာနင်းပြီးပြီးချန်တော့နှစ်ဖက်လုံးပေါ့သူလဲတစ်ဖက်ကပြတယ်တစ်ဖက်ကတော့ညဖြစ်တယ်နောက်တစ်ယောက်ကတော့အသက်ပါပေးလိုက်ရတယ်ပြည်သူပဲလားတော့ကျွန်တော်တို့နေရာတော့ကျွန်တော်ကြားမိတယ်ဒီတော့ကိုကျွဲနွားကျွဲနွားတော့နွားတော့ကျွန်တော်ကြားတယ်ပြီးတော့ဟိုအဓိကအမွေခွေးတွေခွေးရနကောင်တော့ကျွန်တော်ကြားပြီးပြီးတို့ထောင်ထားတဲ့တိုင်မန်းညောင်းဟုတ်ကျွန်တော်ပြောချင်စောတော့မိုင်းမရှင်းတဲ့နေရာကိုသွားဖို့မသွားခန့်ချင်တာကိုဒီမော့ဆိုမြို့နယ်အတွင်းမှာတောင်းတန်းချီတဲ့ပြည်သူလူတွေဟာစစ်ကောင်စီကထိုးစစ်ဆင်လာတဲ့2011ခုနှစ်ကအိုးရင်စွန့်ခွာပြီးစစ်ဘေးတင်းရှောင်နေရတာပါပြည်သူတွေအနေနဲ့မိမိအိမ်ကိုပြန်ပြီးလိုအပ်တဲ့ပစ္စည်းတွေယူတော့မိုင်းတီတေဆုံးတာကိုလည်းအင်ကဆုံးရှုံးတာတွေရှိနေတယ်လို့လည်းဆိုပါတယ်သူတွေကဟိုပစ္စည်းလေးပြန်လိုချင်လို့ပြန်ယူချင်လို့နောက်ပြီးတော့ဟိုလောင်းချုပ်လို့ယူအိမ်တစ်ချက်ပြန်ကြည့်မယ်ဆိုတဲ့ဟာမျိုးတွေနဲ့ဟိုသွားလိုက်တာကျွန်တော်တို့ဟိုကြဆုံးတော့တေဆုံးသွားတဲ့ကျွန်တော်တို့ပြည်သူတွေဟိုရှိတာပေါ့နော်နောက်ပြီးတော့ဟိုဒုက္ခသဖြစ်သွားတဲ့ဟိုပြည်သူတွေလည်းရှိပါတယ်အဲ့ဒါကြောင့်မို့ဒီဟိုမိုင်းနဲ့ပတ်သက်လာရင်ဟိုပြည်သူတွေတော်တော်အကြီးမားဆုံးအန်တီရတစ်ခုတည်းမှာဟိုဖြစ်စီတယ်ပေါ့နော်ကျွန်တော်တို့ဒီမော့ဆိုမြို့နယ်ကစစ်ဘေးရှောင်စခန်းတွေဟာ UN လိုနိုင်ငံတကာဖွဲ့စည်းကြီးတွေရဲ့အကူအညီတွေမရကြပါဘူးပြည်တွင်းနဲ့ပြည်ပမှာရှိတဲ့မြန်မာပြည်ပွားတိုင်းရင်းသားတွေကဝိုင်းဝန်းထောက်ပံ့မှုကိုပဲရကြတာကြောင့်လိုအပ်တာတွေများနေပါလေဒါကြောင့်ပြည်သူတွေအနေနဲ့မိမိအိမ်ကပစ္စည်းတွေတည်ယူပြီးစစ်ဘေးရှောင်စခန်းတွေဘက်ကိုရွှေ့မယ်ဆိုရင်နေမည်ကျွမ်းကျင်တဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေကိုအကြောင်းကြားပြီးလမ်းပြအဖြစ်ခေါ်ဆောင်သွားတည်ယူနိုင်တယ်လို့လည်းဆိုပါတယ်မသွားရင်ပိုကောင်းမယ်သွားချင်ရင်တော့မှရဲဘော်တယောက်ရှိမှသူတို့တောင်းနေကြနေမည်ကျွမ်းကျင်တဲ့ရဲဘော်တယောက်ခေါ်သွားမှရဲဘော်သွားတဲ့လမ်းတိုင်းလိုက်သွားဖို့နောက်ဆုံးအဆင်မပြေပါလဲသူတို့ကဒီရဲဘော်ကင်ပေါ်တော့ပဲလာပြီးတော့သူတို့လူချင်းနဲ့ပြည်သူရဲဘော်ကဝင်ယူပေးမယ်သူတို့အမျိုးပို့အဆင်ပြေတယ်ကိုဟိုရှော့မသွားဖို့တဲ့မသွားတာပိုကောင်းတယ်ကိုသူတို့ကအရန်ချောက်ထောင်ထားတာကြီးကိုစစ်ရနာတင်ပြီးနောက်ပိုင်းတနစ်ကြော်ကြာကာလအတွင်းကရားကင်နီပြည်နယ်အတွင်းမှာစစ်ရဲ့နောက်ဆက်တွဲဆွေးကြိုးရေးကြောင့်တည်ဆုံးရတဲ့ရက်သားဥယျာ389ယောက်ရှိနေပြီဖြစ်ပါတယ်။ကြာဆုံးခဲ့ရတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ဥယျာကတော့183ဦးဖြစ်နေပြီလို့တုတ်တက်တော်ကင်နီပြည်သူ့အင်အားစုကနိုဝင်ဘာလ1ရက်နေ့ကထုတ်ပြန်ထားပါတယ်။ကျွန်တော်ခွန်စောဦးပါ။